Tegre natang sedeku novembala nase neneye. Kaza tegre thang dong ya konase dong hu. Tsa mula bijo seneye enganya ne. Lavigas mule isilewa daga daga ma paung drogonu ne. Chama yashi lajado yogi paung drogonu a. Laja niyapi tanga miya kuza biu uzenga. Aza dabda i nauda miya retiara u chinyan bivane. Aza dabda i nauda. Padu i nauda le. อาสาตะตะอีหนองดานองดาหลุดาเปียวอะราอุเซนโดตรีเนเนจีซุตินตะเดสิทธากะลีมวยเมสวยอาสาตะตะอีจีซุดองเปียวเลยยาบาเดโดดอุเซนนามเปยดาเดตัยอาสาตะตะอีหนองดากูสะแลพี่รอมาจาจายา อาซาดาโซเดนามเอโกชิโอซาพอปะบะเมอะซาตะตัตถุอาซาตะลูมะผิดขึ้นกระเเกะตัตตุอะเพยยันตุผิดนี่เลยลูผิดนี่มายันตุผิดล่ะลูมะผิดขึ้นกระเเกะยันตุผิดล่ะลูมะผิดขึ้นกระเเกะลูมะผิดขึ้นกระเเกะยันตุผิดนี่ล่ะ บดุอิยันตุผิดนี่แหละเพยยันตุผิดนี่แหละปาลิสกะลงเปียงมั้ยสรุปရှင်อาสาตะตัตตุตัตตุก็นี่มาเมมาก็ปาลิเป็ดปาลิมาสั่นแต่ลาตะวะหาระโกมวยซาละแต่กันยะเนาะช่างเนี่ยตาวงบุเปี่ยวตัวเลยไอ้มาตาวงบุอัตตะกะเล่เนี่ยตัดละแต่กันยะก็อาสาตะตะไอ้สกะลงเล่เว้จัง เบบองเบนี่ผาเกยันตุโหผิดตาแลสรุษิยเพียงมีเกยวาเดมาตอเลยมาลาเดเฉิงมีเกยผิดเดปกโกกาฉินจินตัดนี่ดาบาฉินจินตัดดาแลสรุษิยเพียงเบนเบนบิดารามิยะละมองตวยกู สู้จินเดตอกจินเดสิทธิ์ปอกนี่เดฉินจินนี่ตัดนี่ดาไอ้ดิเฉยมาอาสาตะตะหาหลุผิดไปแล้วไม่ผิดเตื้อหูล่ะมวยไปแล้วไม่มวยเตื้อหูล่ะมวยเตื้อหูไม่มวยเตื้อตอนแล้วเวโกอะยังมาบัวกระเดกาผักขินยิตวยหูตอกฉินเดตูอะผิดแทนช้าล่ะไม่แทนช้าหูล่ะ เจ้าลาเนี่ยขาจาแล้วไอ้ดิเฉยมาโหนาดิอปัญญาရှိดีอ่ะเบลุฮอกินทอดตะแลဆိုလို့ရှင်ဖြင့်อาสาตะตัตตุเวลูมผิดขึ้นกระเเกะผักขินยันตุผิดนี่แหละคลีเวไอ้ดิโหกินเทโอละแกขาจาတော့อาสาราตะเลมีขึ้นผิดเดเวดีหิมีเบยากะ เบบีดารามิมติยะเลียงสุบิรอกูยันเดมาตั้วบิมากูเป่ยาเป่จองจันซีเรตู้โซเลเวไปเดกะกองลีอัตเป่นเดบามามะผิดกูโกจายาจาจองจันซีราโกเป่นเบบีดารามิงกะอติไลตอคามาเนาะอะซองชะเรทาละบีเนาะ อะไรลูกกูเปียะเปียจองไม่เลาะอย่าเลยเอาสุบีมาทาละเลยไงยันดูผิดผิดไปเลยสิเนาะมวยตามวยไอ้เดี๋ยวอเมชะมาเลยดิเนี่ยเอาอุเซนโดตรีปะเทศะตมุปปะเมลองเนี่ยจิมาซะเลยสิเพียงใบมีดาระเมยมีเบยากะใบมีดาระเมกูฉิดละไม่ฉิดกูล่ะ ฉิดเสียกันแล้วอุเซนโนเนาะอเวสสาเยตนาเยฉิดเสียกันอเวสสาผิดมะล่ะตนาผิดมะล่ะตนาอุสีลาได้ขาจาတော့อเวสสาก็พ้องล่ะไม่พ้องล่ะพ้องเลยดาบิแล้วရှင်อฉิมาอนิสิปาล่ะไม่ปาล่ะไม่ปาล่ะ
ဒါပေမဲ့ရှင်အဝိဇ္ဇာကအာကဘေမိဒါရမင်းကိုခြေမိတဲ့ခါကျတော့ဝမ်းထဲမှာရှိသောကလေးကိုနော်ကိုယ်ပြက်ရပြက်ချောင်းတတ်ဖို့ရံအတွက်အဝိဇ္ဇာကဖုံးလားမဖုံးလားဖုံးတယ်ဘေမိဒါရမင်းကိုချစ်သောနော်စိတ်အနာနဲ့ကိုယ်ထဲမှာရှိနေသောကလေးကိုတတ်ဖို့ကြံစီလိုက်တာအဲ့ဒီမှာကြည့်မယ်ဆိုလို့ရှင်တဏှာနဲ့ဒီမှာအဝိဇ္ဇာဖြစ်တယ်။တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ဘိဗိဒါရမင်းကဘောရှိလက်ရှိသံမမွေးသေးသောသားကိုနော်ချစ်သလားမချစ်ဘူးလားမိမိရန်သူဖြစ်ပါလိမ့်မယ်လို့ပုံနာတွေကပညာရှိတွေကဟောကိန်းထုတ်ပြမယ်လည်းပဲမိမိရန်သူဖြစ်လာမဲ့သူကိုကြောက်ရလားမကြောက်ဘူးဆိုတော့ချစ်ချင်းနဲ့ပဲမွေးခမ်းလိုက်တယ်တကယ်လက်သေးမဟုတ်သေးလို့မကြောက်ဘူးဆိုပါစို့အချိန်တန်ရရောက်လာတဲ့ခါကျတော့အာဇရတကနော်ဒေဝရနဲ့ပေါင်းပြီးပြီးတကလားဘယင်ဖြစ်ဖို့ရန်အတွက်နော်အာနာသိမ့်ဖို့ရန်အတွက်ကြံစီလားမကြံစီဘူးလားဒါပြလို့ရှိရင်အာဇာတဆိုတဲ့စကားလုံးကိုဘယင်မဖြစ်ခင်ကတည်းကဘယင်ရန်သူဖတ်ခင်ရန်သူဖြစ်လားမဖြစ်ဘူးလားဖြစ်ပြန်တယ်ဒါပြလို့ရှိရင်ဘယင်ဖြစ်တဲ့ဘိမိဒါရမင်းကနာသန္တာဂရိပြောလို့လည်းရတယ်ချစ်သောစိတ်နဲ့နော်အဲမိမိရဲ့အဲယာဒုဌာနန္တရကိုဆွံ့အောင်မှာကိုလည်းဝမ်းမလေးဘူးအသက်ဆွံ့အောင်မှာကိုလည်းပဲဝမ်းမလေးဘူးဆရာဒါပြလို့ရှိရင်တားကိုချစ်တဲ့ဇောမှာလည်းပဲမျက်စိရှိလားမရှိဘူးလားအဘိဓမ္မာအချက်ပဲအချက်တည်းမျက်စိမရှိအချက်မှမျက်စိမရှိဆိုတဲ့စကားလုံးကယနေ့ခက်မှာပေါ်လာလားဟိုးယင်ကလေးကပေါ်လာလားဟိုးယင်ကလေးကပေါ်လာလားနောင်မြတ်စွာဘုရားပဋိစ္စသမုပ္ပါဒေရနာတော်ကိုရှာဖွေလို့တွေ့ရှိကြတဲ့ကဥစဉ်တို့တို့ရဲ့တိခွင့်ရရခဲ့တာဟောအဝိဇ္ဇာပစ္စယနော်တန်ခါရအများပြောလို့ဆိုလို့ရှိရင်ဘူလနတ်ပြာဆိုတာဘာလဲအဝိဇ္ဇာနဲ့အနာအနာဆိုတဲ့ချစ်ချင်းရှိချင်းကြောင့်เนาะရန်သူလည်းပဲအပြစ်မမြင်တော့ဘူးအကုသိုလ်လုပ်ရမှာကိုလည်းပဲအပြစ်မမြင်တော့ဘူးဒါပြလို့ရှင်မိဘနှစ်ပါးရဲ့ချစ်ချင်းတနည်းအားဖြင့်ပြောမယ်ဆိုလို့ရှင်ဖြင့်အာဇာတတကเนาะဘယင်ဖြစ်ချင်တဲ့လောဘဇောအဒီဝရနဲ့ပေါင်းပြီးတဲ့ကာလเนาะအငယ်ငယ်ရွယ်ရွယ်နဲ့ဘယင်ဖြစ်ချင်တဲ့သံဒဇောလောဘတဏ္ဍာသူ့မှာကိန်းသလားမကိန်းဘူးလားကျင်းတဲ့ခါကြတော့နော်ဖခင်ကိုတတ်လို့ရှိရင်အပြစ်ကြီးလိမ့်မယ်ပြဇာနာတွေကံထိလိမ့်မယ်ထပ်လိမ့်မယ်စသည်ဖြင့်သူ့မှာတိခွင့်ရလားမရလားမရတဲ့ခါကြတော့အဝိဇ္ဇာကဖုံးလားလားမဖုံးလားလားပြန်ပြီးတော့ချုပ်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီသားမိ၃ယောက်ကတဏှာနဲ့အဝိဇ္ဇာနဲ့နော်တဏှာနဲ့အဝိဇ္ဇာနဲ့လုံးပန်းပြီးတော့နေလားမနေဘူးလားနေနေတာအာဒါပြလို့ရှိရင်အာဇာတတဆိုတဲ့စကားလုံးလေးနာနှစ်ထပ်တလုံးအတိပဲတက်ဖွင့်လိုက်မယ်အာဇာတခလေးအဖေမဖြစ်ခင်တုန်းကနော်ဖခင်ရန်သူဖြစ်နေလားမဖြစ်ဘူးလားဖြစ်နေတယ်သူ့ရဲ့အဖေကိုဓာတ်နဲ့မတက်ကောင်းဘူးဆိုရကထောင်တဲ့ချငါအစာရေစာဖြတ်ပြီးတဲ့ကာလပြောမယ်စင်အာဟာရဖြတ်ပြီးတတ်တယ်အဲ့ဒီချိန်မှာသူကသားကလေးမွေးပွားလာတဲ့အခါကျတော့သူ့မှာသားကိုချစ်တဲ့ချစ်ချင်းဆိုတာပေါ်လာတယ်။သားကိုချစ်တဲ့ချစ်ချင်းသူ့မှာပေါ်လာလားမပေါ်လာဘူးလား။အဲ့ဒီချိန်မှာကလေးဖခင်ဖြစ်သွားပြီ။ကလေးဖခင်ဖြစ်လာတဲ့အချိန်မှာသူ့ရဲ့ဖခင်ကလည်းပဲကွယ်လွန်နေဆက်ရသွားပြီ။နော်တရင်လာဖို့တဲ့အချိန်မှာမင်္ဂလာတရင်နဲ့အမင်္ဂလာတရင်ဘယ်တရင်ကိုရင်ဖတ်လိုက်တယ်လဲ။မင်္ဂလာတဲ့တာမွေးဖွားရဆိုတဲ့အကြောင်းမင်္ဂလာတဲ့ကိုရင်ဖတ်လိုက်တယ်အဲ့ဒီချိန်မှာတာကိုချစ်တော်ဇောနဲ့ကလေးဖခင်ဖြစ်လာတဲ့ခါကျတော့ငါဖေလည်းပဲငါကိုချစ်မှာပဲဆိုတဲ့စိတ်အထင်နဲ့နော်သူရဲ့ဖခင်ထောင်ထဲမှာရှိသေးလားလို့မေးလိုက်တဲ့ချိန်မှာအဲ့ဒီချိန်မှာအမင်္ဂလာတဲ့ထပ်ဖတ်လိုက်တယ်ဖခင်လည်းပဲထောင်ထဲမှာပယ်လို့နေစားရောက်လာတယ်နော်နောက်များကြတော့သူရဲ့မိခင်ကိုသူမေးတယ်အမေကိုမေးတဲ့ခါကျတော့ကျွန်တော်ငယ်စဉ်တုန်းကကျွန်တော်ရဲ့အဖေကျွန်တော်ကိုချဲ့လားလို့မေးတဲ့ခါကျတော့သူ့အမေကဘယ်လိုပြောလိုက်ကလဲခုနအဲ့ဒီဟာကျတော့တီးပီးသားတွေပဲနော်ဒါကြောင့်မလို့အာသာတဆရာကကလေးဖြစ်အ
ဖေမဖြစ်ခင်တော့ငါဖခင်ရန်သူဖြစ်ခဲ့တယ်အဲ့ဒီအကြတော့တလောက်ကလေးနဲ့ပဲအဲဆုံးသက်လာကြတော့အဇဂတဆတဲ့စကလုံးလေးနဲ့ပတ်သက်ပြီးတော့နောင်တကိုဆက်သွားကြရအောင်အာဇာတတိုင်းနောင်ဒလိုကြောင့်ညာထားတရားတိုင်းအာဇာတတဆိုတဲ့ဇလုံးကိုတီခွင်းလျာရတော်တကရမပေါင်းတော်ကောင်းတို့မိသားစု၃ယောက်အဆလို့ရှိရင်ဖြင့်အဝိဇ္ဇာတဏ္ဏတဏ္ဏအဝိဇ္ဇာနဲ့ပဋိစ္စသမုပ္ပါခြာယဟကိုလည်းပတ်ပြီးတော့နေနေတာနောင်တော်ကမနောင်တော်ကမဘယင်အာဇာတတဘယင်အာဇာတကမူမများနဲ့တကွာတဇောင်းမုံလာပြည့်ညတညတွင်တဇောင်းမုံလာပြည့်ညဆရာကမိုးလေးလပတ်လုံးတွေရဲ့နောက်ဆုံးလနှစ်တွေပြည့်စုံတော်လဥဒုဒုပြည့်စုံတော်လလို့စာပေတွေကဒီလိုဆိုထားပါတယ်တက္ကရေတွေကိုပြက္ခရေတွေကိုပြန်ကြည့်မယ်ဆိုလို့ရှင်နိစ္စဆုံးဘုဒ္ဓပြက္ခရေနဲ့နိစ္စတလေဆိုလို့ရှင်ဖြင့်ရှမ်းပြက္ခရေနဲ့တော့နိစ္စတယ်ဒုတိယအင်္ဂလိပ်ပြက္ခရေနဲ့နိစ္စတယ်ကယံလည်းပဲနှစ်တည်းကူးစင်လာတော့မယ်လေဟောအခုလို့ရှင်စာတဲ့စာတဲ့လာတာကစာပေတဲ့လာတာကနှစ်တည်းနောက်ဆုံးလာမိုးလာတွေနောက်ဆုံးလာဆိုတဲ့ခါကျဥဒုတွေဥဒုနောက်ဆုံးနောက်ဆုံးဥဒုဆိုတဲ့ခါကျတော့အခေါ်ရခေါ်မယ်ဆိုလို့ရှိရင်စောင်းຫນွေမှုမြန်မာခေါ်တာကຫນွေမှုစောင်းဘာဖြစ်လို့ຫນွေမှုစောင်းခေါ်တယ်လဲဆိုလို့ရှိရင်ပြည်ကျန်မြန်မာနှစ်ဆန်းကပဲချင်းစားလာရှိຫນွေမှာစောင်းလာစောင်းမှာစောင်းလာຫນွေမှာစားရခါကျတော့ຫນွေမှုစောင်းနော်ရှားနေကြတော့ချယ်ရီပွင့်နေလားနရောလားကတလပိုင်းကိုခေါ်လိုက်တယ်နော်အင်္ဂလိပ်လားလည်းပဲအဲ့ဒီနားအမိဇဇုံခေါ်လိုက်တယ်နော်ခရိယာလာခဏပြောလို့တေယုတ်တိကူကလည်းပဲဒုတိယလာမှာအမိစားဆုံးခေါ်လိုက်တယ်ထားပါတော့ဒီလိုမိုးလင်းလာပတ်လုံးတဲ့နောက်ဆုံးလာဖြစ်တဲ့တဇောင်းမုဏပညာဒါဆိုလို့ရှင်ပြေလာရောင်ကြောင့်ပွင့်တဲ့ဂျာပန်ကဘာဂျာပန်လို့ခေါ်တယ်လဲကုမုဒ္ဒရာဂျာပန်နေရောင်ကြောင့်ပွင့်တဲ့ဂျာပန်ကဘာဂျာပန်လဲဘရမဂျာပန်လာရောင်ချမ်းပွင့်တဲ့ကုမုဒ္ဒရာအဲဒီညခါနံပြတ္တဓမ္မနေပြီးတဲ့ကာလအာဇရတမင်္ဂဘယ်လိုဥရန်ကျွေးနေလဲဆိုလို့ရှိရင်ဖြင့်ရမတရားဝတ္တလက်ပြေညာဒီမွေလျော်ွယ်ကောင်းလိုက်တာလက်ပြေတော်ညမှာမွေလျော်ွယ်ကောင်းလားမကောင်းလားကောင်းတယ်အဘိရူပါဝတာလာပြေညဒီကြည့်ရှုကိုလှပတင်တယ်လိုက်တာဒါသနိယဝတာကြည့်ကြည့်ရှုခြင်းစွဲကောင်းလိုက်တာလာပြေတော့ညဒီကြည့်ရှုခြင်းစွဲကောင်းလိုက်တာနာပြီတော့ဘာနာဒီကတာယာကြည့်လင်လိုက်တာလက်ခင်ညာမိမရတဲ့နိုင်တော့ညတညဖြစ်နေပါလားလို့အဲ့ဒီလူဦးရန်ကျူးတယ်ပြန်ပလောကတဘာဝလှပနေတာကိုအာဇတတမင်းကဦးရန်ကျူးလက်မကျူးလားကျူးလိုက်တယ်မြန်မာဒေယအစိုးရဆိုလို့ရှင်ဖြင့်ဘေးရင်နတ်ခဝေဒမဂ္ဂဇင်အစိုးရပဇောင်းမုံလာပြညတကောင်ရမတန်ခင်မှာကြတော့မေဇေဘူးရီနော်စီစီအန်တဲ့ကိစ္စတွေဂါရမန္တန်တွေမဆောရပါဘူးတဲ့နက္ခတ်တာယာတွေကအမတအခေါင်းလုံးနဲ့နော်